မင်္ဂလာပါရှင် Rapid Call တင်ဌာနရဲ့နေ့စဉ်မြန်မာစံတော်ချိန်ည9:00အချိန်မှာတင်ဆက်ပေးနေတဲ့ Daily News စီစဉ်ကနေကြိုဆိုလိုက်ပါရစေ။ရွေးချယ်တင်ဆက်ပေးမဲ့သတင်းတွေကတော့မဏိပူရပြည်နယ်မှာပြစ်ဒဏ်ပြီးဆုံးပေမဲ့ဆက်ထိန်သိမ်းခံနေရတဲ့မြန်မာတွေကိုနေရက်ပြတ်မပို့ဖို့အိန္ဒိယအစိုးရကိုအရက်ဖက်အဖွဲ့အစည်း၄ခုကတောင်းဆိုခဲ့တဲ့သတင်း။မင်ကင်းမြို့နယ်ရှိအာနာသိန်းစစ်အုပ်စုလက်အောက်ခံကံရွာစစ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့သတင်း။ဇွန်လဒုတိယပတ်အတွင်းအာနာသိန်းစစ်အုပ်စုကလူခွင့်ရေးချိုးဖောက်မှု58ကြိမ်ကျူးလွန်ထားကြောင်းထုတ်ပြန်ခဲ့တဲ့သတင်း။ဆရတဲ့သတင်းတွေကိုရွေးချယ်တင်ဆက်ပေးမှာပဲဖြစ်ပါရစေ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မဏိပူရပြည်နယ်မှာပြစ်ဒဏ်ပြီးဆုံးပေမဲ့ဆက်ထိန်သိမ်းခံထားရတဲ့မြန်မာတွေကိုနေရက်ပြတ်မပို့ဖို့အိန္ဒိယအစိုးရကိုအရက်ဖက်အဖွဲ့အစည်းလေးခုကတောင်းဆိုခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မဏိပူရပြည်နယ်၌တရားမဝင်နေထိုင်မှုကြောင့်အိန္ဒိယနိုင်ငံနိုင်ငံသားသာအပ်ဥပဒေဖြင့်ထောင်ဒဏ်ငွေဒဏ်ကြခံပြီးပြစ်ဒဏ်ပြီးဆုံးပေမဲ့ဆက်ထိန်သိမ်းခံနေရတဲ့မြန်မာတွေကိုနေရက်ပြတ်မပို့ဖို့အရက်ဘက်အဖွဲ့အစည်းလေးခုကဇွန်လ19ရက်နေ့မှာအိန္ဒိယအစိုးရကိုတောင်းဆိုထားတဲ့ပူးတွဲထုတ်ပြန်ချက်ကိုထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံသားတွေကိုနေရက်မပြတ်မပို့ဖို့ India for Myanmar Blood Money Campaign Defend Myanmar Democracy နဲ့စစ်ငြိမ်းပန် Foundation စတဲ့အဖွဲ့လေးဘွဲကတောင်းဆိုလိုက်တာပဲဖြစ်ပါတယ်။မဏိပူရထောင်ထဲမှာရှိတဲ့မြန်မာနိုင်ငံသားအမျိုးသားတရားဝင်ကျင်ဟာနေရက်ပြတ်မပို့ဖို့အတွက်အစာငတ်ဆန္ဒပြနေတာ၄ရက်ရှိနေပြီ။လက်ရှိအချိန်ထိညှိနှိုင်းမှုမှာပြေလည်မှုမရသေးဘူးလို့လည်း India for Myanmar အဖွဲ့မှကိုစလိုင်းဒုခါက RFA ကိုပြောဆိုကြရသိရပါတယ်။လက်ရှိမှာဖမ်းဆီးထောင်ချခံမြန်မာစစ်ပြေးဒုက္ခသည်86ဦးခန့်ကိုအာဏာသိမ်းစစ်အုပ်စုထံလွှတ်အပ်ခြင်းနဲ့ကြန့်ရှိနေတဲ့ဖမ်းဆီးခံ150ခန့်နဲ့မဏိပူရပြည်နယ်အတွင်းခိုးလုံလျက်ရှိသောမြန်မာစစ်ပြေးရှောင်9000ကျော်ကိုအာဏာသိမ်းစစ်အုပ်စုထံလွှတ်အပ်ရန်ပြင်ဆင်နေမှုရှိနေကြောင်းကြားသိနေရတာဖြစ်လို့ဆိုရင်ပူပန်တယ်လို့လည်းရေးသားထားပါတယ်။ဒါပြင်ဖမ်းဆီးခံရသူအများစုအနေနဲ့မိမိတို့ကြားခံရမဲ့ပြစ်ဒဏ်ငွေဒဏ်များကြားခံပြီးဖြစ်တော့လေဆက်လက်ဖမ်းဆီးထိန်းသိမ်းခံရခြင်းကြောင့်ဖန်စီခံထားရသူတွေနဲ့မိသားစုဝင်များအနေနဲ့နင်နာကြရပြီးလူအခွင့်ရေးချိုးဖောက်မှုများစွာကိုလည်းရင်ဆိုင်နေရတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာစစ်ရှောင်ဒုက္ခသည်တွေကိုအိန္ဒိယဗဟိုအစိုးရကလက်မခံကြောင်းပြောဆိုခဲ့တဲ့နောက်ပိုင်းမဏိပူရပြည်နယ်အစိုးရကလိုင်းလံဖန်စီခဲ့တာဖြစ်ပြီးမြန်မာစစ်ရှောင်တွေကိုခြေချခွင့်မပြုဘဲနှင်ထုတ်ရန်ပြည်နယ်အစိုးရကဆောင်ရွက်နေတာဖြစ်တယ်လို့လည်းသိရပါတယ်။အိန္ဒိယနိုင်ငံသို့ခိုးလုံလာတဲ့မြန်မာစစ်ပြေးဒုက္ခသည်28ဦးကိုအာတန်ပြည်နယ်မှာဖမ်းဆီးထောင်ချခြင်း209ဦးကိုမဏိပူရပြည်နယ်မှာအိန္ဒိယနိုင်ငံအစိုးရမှဖမ်းဆီးထောင်ချခြင်းများပြုလုပ်ခဲ့တာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်လက်နက်ကင်ခုခံမှုများပြင်းထန်ခဲ့တဲ့ချင်းပြည်နယ်မှာထောင်ထဲချီတဲ့ဒေသခံတွေဟာအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေရတာပဲဖြစ်ပါတယ်အိန္ဒိယနိုင်ငံကိုထွက်ပြေးတိမ်းရှောင်နေရတဲ့မြန်မာစစ်ပေးရှောင်9000ဝန်းကျင်ရှိတဲ့အနက်မီဇိုရန်ပြည်နယ်မှာ38000ကျော်မဏိပူရန်ပြည်နယ်မှာ6900ဝန်းကျင်ခိုးလုံနေတာဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးမှူးရုံး UNOCHR ကယခုနှစ်စန်းပိုင်းမှာထုတ်ပြန်ထားတဲ့အစီရင်ခံစာအရသိရပါတယ်ဆလဘီမင်းကင်းမြို့နယ်ရှိအာနာသိန်းစစ်အုပ်စုလက်အောက်ခံကံရွာစစ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်စကိုင်းတိုင်းမင်းကင်းမြို့နယ်ကံရွာရှိအာနာသိန်းစစ်အုပ်စုစစ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးထိခိုက်ဒေဆုံးမှုများရှိခဲ့ကြောင်းပြည်သူတော်လှန်ရေးတပ်ဦး PRF ကဇွန်လ19ရက်နေ့ညနေပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇွန်လ12ရက်နေ့မှာပြည်သူ့ကာကွယ်ရေးဘော်တွေကကံရွာရှိအာနာသိန်းစစ်အုပ်စုစစ်စခန်းကိုဝင်ရောက်စီးနှင်တိုက်ခိုက်ခဲ့တာဖြစ်ပြီးအာနာသိန်းစစ်အုပ်စုဘက်မှစစ်သားတအုပ်နဲ့လက်နက်ကင်ပြူစောထီ3ဦးဒေဆုံးကထိခိုက်ဒဏ်ရာရရှိသူ9ဦးထိရှိခဲ့တယ်လို့လည်းသိရပါတယ်။ဆိုပါတိုက်ခိုက်မှုအပြီးမှာအာနာသိန်းစစ်အုပ်စုထံမှကာပိုင်တလက်ကာပိုင်ကြီးပေါက်3ခု point တီ259000 5.56 ကပါစ40000 7.62 ကပါစ330000 BA 63ကြီးပေါင်းနှစ်ခုရှေ့ထွက်မိုင်း3လုံးနေမိုင်း9လုံးလက်ပစ်ဘုံ2လုံး drone chamber တစ်ခုကိုသိမ်းဆည်းရမိခဲ့တာပဲဖြစ်ပါတယ်အဆိုပါစစ်စင်ရေးကိုចောင်းသားတော်လန်ရေးတပ်ဖွဲ့ SRF ကျွန်တော်တို့ပြည်သူတော်လန်ရေးတပ်ဦး PRF နဲ့ Minkin Local PDF Union တို့ပူးပေါင်းပြီးဆောင်ရွက်ခဲ့ကြတာပဲဖြစ်ပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဇွန်လဒုတိယပတ်အတွင်းအာနာသိန်းစီအုပ်စုကလူခွင့်ရေးချိုးဖောက်မှုပေါင်း58ကြိမ်ကျူးလွန်ထားကြောင်းထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အာဏာသိမ်းစစ်အုပ်စုကတိုင်းနယ်ပြည်နယ်12ခုမှာလူအခွင့်ရေးချိုးဖောက်မှု58ကြိမ်အထိဇွန်လဒုတိယပတ်အတွင်းကျူးလွန်ထားကြောင်း No War for Human Rights Documentation ဘာမမှာဇွန်လ20ရက်နေ့မှာထုတ်ပြန်ထားပါတယ်။ဇွန်လ10ရက်မှာဇွန်လ14ရက်နေ့အထိစကိုင်းတိုင်းတနင်္သာရီတိုင်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာအာဏာသိမ်းစစ်အုပ်စုကလေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့ပြီးမန္တလေးတိုင်းရှိညောင်ဦးမြို့နယ်မှာလူငယ်တအူးကိုစစ်မှုထမ်းရန်အတွက်ဖမ်းဆီးခေါ်ဆောင်ပြီးမှတပ်ဖြတ်ခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဒါအပြင်အာဏာသိမ်းစစ်အုပ်စုကမန္တလေးတိုင်း
ွေးထိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှဒေသခံပြည်သူ100နီးပါးကိုလူသားတစ်ရိုင်းအဖြစ်ဖမ်းဆီးတဲ့အပြင်လက်နက်ကြီးလက်နက်ငယ်များဖြင့်ပစ်ခတ်တာတွေကြောင့်ပြည်သူ20ကျော်သေဆုံးခဲ့ပြီး30ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းဖော်ပြချက်အရသိရပါတယ်။အာဏာသိမ်းစစ်အုပ်စုကလူအခွင့်အရေးချိုးဖောက်မှုများအဖြစ်စကိုင်းတိုင်းမှာ16ကျိန်၊မန္တလေးတိုင်းမှာ10ကျိန်၊တနင်္သာရီတိုင်းမှာ1ကျိန်၊ပဲခူးတိုင်းမှာ2ကျိန်၊မကွေးတိုင်းမှာ4ကျိန်၊အေရော်ရီတိုင်းမှာ2ကျိန်၊ကချင်ပြည်နယ်မှာ1ကျိန်၊ရခိုင်ပြည်နယ်မှာ3ကျိန်၊ချင်းပြည်နယ်မှာ4ကျိန်နဲ့ရန်ကုန်တိုင်းမှာ1ကျိန်၊မွန်ပြည်နယ်မှာ4ကျိန်၊ရှမ်းပြည်နယ်တို့မှာ5ကျိန်ဖြစ်တယ်လို့ Now for Human Rights Documentation ဘာမာရေးဖော်ပြချက်အရသိရပါတယ်။အခုတင်ဆက်ပေးခဲ့တဲ့ Rapid Content ထဏာရဲ့